ကရင်သစ္စာဖောက် DKBA ဗိုလ်ဘီဦးဆောင်အဖွဲ့သည်မြန်ကြီးငူဆရာတော်ပြန်လည်တော်မူပြီးနောက်ကြာအင်းဆရာတော်မှမြန်ကြီးငူဆရာတော်အရေးအရာကိုဆက်ခံလိုတာကြောင့်အများစုကသဘောမတူပဲကရင်သစ္စာဖောက် DKBA ဗိုလ်ဘီတယောက်တည်းသာထောက်ခံခဲ့တော်လဲမအောင်မြင်ခဲ့ပေ။ထို့ကြောင့်ဗိုလ်ဘီသည်ကြာအင်းဆရာတော်၏ပယ်ရင်သဖွယ်ဖြစ်လာခဲ့ပြီးအကြမ်းဖက်ဗမာစစ်ကောင်စီနှင့်ပတ်သက်လာလျင်ဆရာတော်ကကရင်တစ္ဆာဖောက် DKBA ကိုပြီးအတွက်အားလုံးတာဝန်ယူမည်ဖြစ်ပြီးဆရာတော်ကို၌လည်းအကျန်းဖက်ဗမာစစ်ကောင်စီထံအကူအညီရယူသည့်အပြင်စစ်ကောင်ဆောင်တွင်နှင့်လည်းနှိဆက်သည့်ဆရာတော်တစ်ပါးဖြစ်သည်ဟုသတင်းရင်းမြစ်ကပြောပါရယ် KNU တထုံခရိုင်ဝင်းနေရိုင်ကြောက်တလုံးကြီးရွာကြာရင်ပေါ်တော်မူဘုန်းကြီးကျောင်းဝင်းအတွင်းသို့အကျန်းဖက်ဗမာစစ်ကောင်စီအတွက်စစ်ကူပေးနေသည့်ကရင်တစ္ဆာဖောက် DKBA ဗိုလ်ဘီဦးဆောင်အဖွဲ့သည်တပ်စခန်းချနေထိုင်လျက်ရှိပြီးအင်အားနှင့်ရကြောသာရှိသည်ဟုသိရှိရသည်သူတို့အဖွဲ့ကကြာအင်းဆရာတော်ကျောင်းဝင်းနှင့်တောင်ကြီးမှာအဓိကတက်ဆွဲထားတယ်လို့သိရပြီးမိကရင်ဘတ်ကော့ဖျံတောင်ကြီးမှာလည်းတက်ဆွဲထားတာရှိတယ်ကရင်တစ္ဆာဖောက် DKBA ဗိုလ်ဘီအဖွဲ့ကအကျန်းဖက်ဗမာစစ်ကောင်စီစီကနေလစာအထောက်ပံ့တွေယူတယ်ဟု KNU တပ်မဟာတတိယမြစ်ကပြောပါတယ်အကျန်းဖက်ဗမာစစ်ကောင်စီအတွက်အလုံးလုံးပေးနေတဲ့ကရင်တစ္ဆာဖောက် DKBA ဗိုလ်ဘီဒီမြဝတီပတ်ချားမှာသူကိုယ်တိုင်ဗမာစစ်ကောင်စီအတွက်အင်အားတွားရောက်ပို့ဆောင်ပေးတယ်လို့လဲဆိုပါတယ်ဒါအပြင်ကြာအင်းဘက်မှာလည်းအင်အား100ကျော်ရှိနေသေးပြီးကဂရိတ်ဘက်ချမ်းမှာအင်အား80ခန့်ပို့ဆောင်ထားတယ်လို့သတင်းရင်းမြစ်ထံမှသိရပါတယ်စခန်းထိုင်ချသည့်ကြာအင်းတွင်81တလက်ရှိပြီးရန်တန်းပစ်ခတ်မှုလည်းလုံဆောင်နေသည်ဟုဆိုပါတယ်တစ္ဆာဖောက် DKBA ဗိုလ်ဘီအဖွဲ့သည်အာနာသိန်းအကျန်းဖက်ဗမာစစ်ကောင်စီတပ်ကိုတိုက်ထုတ်မည်ဟုပြောဆိုတော်လဲဘာလုံဆောင်ချက်မှမရှိဘူး KNU အဖွဲ့နဲ့လက်တွဲပူးပေါင်းချိတ်ဆက်ဖို့အကြိမ်ကြိမ်ဦးစားတယ်သူ့အနေနဲ့လက်မခံဘူးလို့ KNU တပ်မဟာတပ်မဟာထိပ်ပိုင်းတာဝန်ရှိကပြောပါတယ်တနင်္လာရီတိုင်းမှာအခုနှစ်အတွင်းအကျန်းဖက်စစ်ကောင်စီတပ်စခန်းတစ်ခုကိုတော်လှန်ရေးတပ်ဖွဲ့ဘက်ကသိမ်းပိုက်ရရှိထားပြီးတပ်စခန်းတစ်ခုကိုတော့အကျန်းဖက်စစ်ကောင်စီဘက်ကလက်လွတ်ခဲ့တာပါထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့တနင်္လာရီတိုင်းတနင်္လာရီမြို့နယ်မောတောင်မြို့က3000နယ်စပ်စခန်းကိုအကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်တွေစွန့်ခွာထွက်ပြေးသွားတယ်လို့တောင်ပိုင်းညီနောင်များတပ်ပေါင်းစုစစ်ကြောင်းထံကနေသိရပါတယ်တက်အင်အား30ကျော်တက်ဆွဲထားတဲ့ .3000 နဲ့ဆက်စခန်းကအကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပြီးခဲ့တဲ့ဇွန်25ရက်နေ့မှာစခန်းစွန့်ခွာထွက်ပြေးသွားတာဖြစ်ပါတယ်ပွိုင်3000နဲ့ဆက်စခန်းကိုမောတောင်မြို့နဲ့ဆက်လေးမိုင်လောက်သာကွာဝေးပြီးနေဆက်လုံကြုံရေးအတွက်အလွန်အရေးပါတဲ့စစ်စခန်းတစ်ခုဖြစ်တယ်လို့တော်လန်ရေးအင်အားစုတာဝန်ရှိသူတွေရဲ့ပြောပြချက်အရသိရပါတယ်အလားတူပြီးခဲ့တဲ့ဇွန်15ရက်နေ့ကလည်းကရင်မျိုးသားအစည်းအရုံးတက်မဟာလေးထင်းချုံနယ်မြေတနင်္လာရီမြင်းနယ်ဘေးမှာရှိတဲ့ကြောက်လုံးကြီးဖြူဟာစခန်းစစ်ကောင်စီတပ်ဖွဲ့ဝင်တွေစွန့်ခွာသွားခဲ့ပါသေးတယ်ဒါပေမဲ့ဇွန်16ရက်နေ့မှာတော့ကြောက်လုံးကြီးစခန်းကိုပြန်လည်ရယူနိုင်ဖို့အင်အား200ကျော်နဲ့စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်တိုက်ခိုက်ခံရတာကြောင့်အထိနာပြီးတက်ပြန်ဆုတ်သွားခဲ့ပါတယ်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေစွန့်ခွာထွက်ပြေးသွားတဲ့အဲ့ဒီနေဆက်စခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့တွေကပြီးခဲ့တဲ့ဇွန်28ရက်နေ့မှာနေမြေရှင်းလင်းမှုတွေလှုပ်ဆောင်ခဲ့ပါတယ်။အဲ့ဒီနေဆက်စခန်းကိုတော်လန်ရေးအင်အားစုတွေရပ်ပေါင်း20ကျော်ကြာပိတ်ဆို့ထားတဲ့အတွက်အကျန်းဖက်စစ်ကောင်စီဘက်ကစခန်းစွန့်ခွာထွက်ပြေးသွားတာဖြစ်တယ်လို့တောင်ပိုင်းညီနောင်များတပ်ပေါင်းစုစစ်ကြောင်းပြန်ကြားရေးတာဝန်ခံကပြောပါရယ်စခန်းစွန့်ခွာထွက်ပြေးသွားတဲ့အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာထိုင်းမြန်မာနယ်စပ်ကနေတဆင့်ထိုင်းကိုညီနဲ့မောတောင်မြို့ထံပြန်လည်ရောက်ရှိသွားပြီလို့ဆိုပါရယ်မြန်ပြည်နယ်ကြိုက်ထုံမြို့ကောဆန်တိုင်းလူမှုကူညီရေးအသင်းဝင်၄ဦးကိုအကျန်းဖက်ဗမာစစ်ကောင်စီကတေဒံချမှတ်နိုင်တဲ့အကျန်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်တွေနဲ့အမှုဖွင့်အရေးယူထားတယ်လို့မိသားစုနဲ့နှိဆက်သူတွေထံကနေသိရပါဗျ။အကျန်းဖက်ဗမာစစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဇွန်23ရက်နေ့ကကောဆန်တိုင်းလူမှုကူညီရေးအသင်းအဖွဲ့ဝင်တွေဖြစ်တဲ့ဦးချမ်းသာအောင်ဦးစိုးလိုင်ဦးမြောင်နဲ့တမီးဖြစ်သူမချောစုရတနာတို့ကိုနေအိမ်တွေမှာအင်အားလုံးရင်းနဲ့ဝင်ရောက်ဖမ်းဆီးခဲ့တာပါဖမ်းဆီးထားတဲ့လူမှုကူညီရေးအသင်းဝင်တွေကိုစစ်ကြောရေးမှာနှစ်ပတ်ကျော်အကြာစစ်ဆေးမေးမြန်းပြီးနောက်အကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှားတွေဖြစ်တဲ့52က59 54တို့နဲ့အမှုဖွင့်အရေးယူခဲ့ပါတယ်
အဲ့ဒီနောက်သူတို့တွေကိုစုံနှစ်ဆက်ခုနှစ်ရက်နေ့ကကြိုက်ထုတ်ခရိုင်တရားရုံမှာစတင်ရုံထုတ်ခဲ့ပြီးနာမည်ရုံချင်းကိုဇူလိုင်၁၀ရက်နေ့မှာချင်းစုထားတယ်လို့မိသားစုနဲ့နီးစပ်သူတွေရဲ့ပြောပြချက်အရအကျန်းဖက်ပုံမှန်တွေနဲ့အမှုဖွင့်ထားရတဲ့လူမှုကွန်ရက်အသင်းဝင်တွေဟာလက်ရှိအချိန်ထိမိသားစုနဲ့တွေ့ဖွဲ့မရသေးတယ်လို့ဗမာဖန်စီထိန်တင်ထားလဲဆိုတာအကျန်းဖက်ဗမာစစ်ကောင်စ
ပြည်ခါထောက်ပံ့ပို့ဆောင်တာအကျန်းဖက်ဗမာစစ်ကောင်စီတက်လှူရှားဆောင်ရွက်မှုတွေကိုတရင်ပေးတာလှုပ်ကြံတပြက်မှုတွေမှာအားပေးကူညီခဲ့တယ်လို့ဆွဆွဲထားပါတယ်အကျန်းဖက်ဗမာစစ်ကောင်စီဆွဲဆိုထားတဲ့အကျန်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှာ 52 အကျန်းဖက်အောင်စီရစစ်စင်ရေးတပ်ဖွဲ့များမြောက်ရီအာရှလမ်းနှင့်မြောက်ရီတင်ငန်းညီနောင်စစ်ဖြူဟာကုန်းနှင့်စစ်ဖြူဟာလက်အောက်ခံခြေမြန်တည်ရင်ခမရ 国瑞牛奶白南白尼亚国文没叫了哪一张是爷奶米的人爷米米亚个标的苗瑞牛都是将土得拉到阿江拍摄江西一昂西亚是新一的苗的苗瑞阿夏兰的给爷牛大西用微妙赛表演是看好你尼亚个呢国瑞牛的人古节约学着民风你将带度是将变瘦拉比风你将温奶的酸你谈联系将国瑞的大看谈马地亚的 ရရှိအချိန်တွင်ကော့ဂရိတ်မျိုးပေါ်ရှိခလာရ 那得了江派市江西德嘎水镇民风地江带等阿罗苗古尼亚水边开比德水里台内经江西阿罗等阿罗苗当家英地大白市当干哈家内道不兰街月风机江带苗白水边家亚江高贵地大人德林英民苗嘎标的 ကရင်အမျိုးသားလူမျိုးရေးတက်မတော်မဟာမိတ်ပူးပေါင်းတက်များအာရှလမ်းတစ်လမ်းပိုင်းနေရာတွင်အကျန်းဖက်စစ်ကောင်စီတက်စစ်ကြောင်းများကိုဖြစ်တော့တိုက်ခိုက်မှုများလုံဆောင်မှုကြောင့်အကြအဆုံးများပြီးမိုးရသည့်ငှက်ဖျားယောဂါနှင့်ထိခိုက်ဒဏ်ရာရရှိသူများပြားနေကြောင်းအကျန်းဖက်စစ်ကောင်စီတပ်သားများပြောစကားအရတည်ရသည်အောင်စီရစစ်ကြောင်းမှကရင်အမျိုးသားလူမျိုးရေးတက်မတော်ပူးပေါင်းတက်များဘက်ကိုဖျက်ပြောင်းခိုးလုံလ
ตัวเราเนี่ยเราเป็นคนที่ไม่ชอบเรื่อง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 เรื่
ဖုန်ကြီးကျောင်းရှိဆရာတော်တန်ဃာတော်များကိုမိယာရွှေပြောင်းခိုင်းကဖုန်ကြီးကျောင်းဝင်း၌နောက်တန်းစခန်းပြုလုပ်ပြီးတဆွေးနေထိုင်နေကြခြင်းဖြစ်ကြောင်းကော့ကရိတ်ဒေသခံများကပြောဆိုသည်။ တောင်ပေါ်လန်းကတိုက်ပွဲတွေမှာတန်ရာရတဲ့စစ်သားတွေကိုဖုန်ကြီးကျောင်းဆောင်မှာစေကူရာတွေလုတ်တယ်ပြီးတော့တောင်ကလေးစစ်စေးရုံကိုတဆင့်ပို့တယ်တောင်ပေါ်လန်းကသူတို့အောင်စေရစစ်စင်ရေးတက်တွေရှေ့ဆက်တိုက်လို့မနိုင်တော့တဒန်ကူးကရွှေကျက်မင်းကိုပြန်ဆုတ်လာတဲ့သဘောတွေ့ရတယ်ရွာသားတွေကတော့အပတ်မနေရတော့ဘူးကော့ကရိတ်ဒေသခံတရင်ရင်မြစ်ကပြောသည်။ ကော်သူးလေအုပ်ချုပ်နယ်မြေညောင်လေးပင်ခရိုင်စောတိမြို့နယ်တွင်ရှိကောက်မဲ့သူကြေးရွာတဲသို့အကျန်းဖက်ဗမာစစ်ကောင်စီတပ်မှဒရုန်းပုံးသည်၃လုံးကျဲချခဲ့တာကြောင့်အပြစ်မဲ့အရက်သားပြည်သူခုနှစ်ဦးသေဆုံးခဲ့တယ်လို့ကြောက်ကြီးမြို့နယ်ဒေသခံတအူးထံမှသိရှိရပါတယ်။သေဆုံးသူထဲမှာကြောက်ကြီးမြို့မှဆိုင်ကယ်ကယ်ရီပို့ဆောင်ပေးသူ၅ဦးသေဆုံးပြီးကြံလေးဦးမှကြောက်ကြီးမြို့မြစ်တာရက်ကွက်မှန
ตัวเรือก็ลุชิโลเกอรี่ตัวผู้บีจีจันที่แม่นางลูสวาดีตาขันนาสวาเร่เขี่ยเชนีก็มาเกาบูอันนี้จ้ากับเอตส่งบีลูกกันซาตองเนียเร่อันนี้ชีราเล่ตีเร่วันเย่ตัวมันลูลูมามาพิจตาอารมณ์พิลาตมีอาการเดียเวตาจังสังเกตหาเร่ขี่เดเล่ตัวเย่ยินไล่ปูเร่อามาขันจะตัวมันไปไหนบูอารมณ์เย่เชนีก็ลูรันตีจ้าเร่หูวันเย่ตัวลูกกันยาดีสังเกตเกอรี่มองดูตัวก็เปลี่ยวว่าเร่ ถ้าเป็นเจ้าจีนอยู่เฉยใส่จำเป็นมาเสกกองสีอังสมูเจียวแลนบอร์เรนั่นแหละจีสิงห์ยันตันจะขมูเล่ลูกสาวนี่เล่ลูกสวัสดีตาขันกับเยาวดีเอ็มบีเน่ติงเงินนี่นำไปมาจำเป็นมาเสกกองสีจะตามยาเยาวุฒิเนี่ยรีบไปกูอุติจะลานีบีเกี่ยนที่สาพ่อเนี่ยชาสังเดอพวยกา นั่นแต่เป็นตัวเกี่ยนที่สาพ่อที่เก็บเอวบีอุสังดีอพวยกาเลยจำเป็นมาเสกกองสีด้วยเอียพี่เต็มไปเลยลูกตอนนี้สี่เดือนยี่มีแต่มาตียาวาเลยการที่ลูกเสียเอาตัวพ่อลูกไปราชีบีแต่นั่นยังกูเกี่ยนที่สาพ่อเนี่ยชาสังเดอพวยกาดาวิญญาณบุษงบีนี่เลยลูกสุวาสี่เดือนยี่มีกาสุวาเลย ถ้าเป็นจำเป็นมาสิกองสีเดียดตัวผู้บีอุสังดีเกี่ยนที่สาพ่อที่เก็บเอพวยกาเลยกุญญีนี่ดีหูแต่ยังมีกาสุวาเลยเห็นกวยเราเนี่ยจะได้จูจ้าสิกำลังอยู่ที่แหลมมาจำเป็นมาสิกองสีจะพูดเนี่ยเกี่ยนที่สาพ่อที่เก็บเอผู้บีอุสังดีอพวยรู้เอียพี่เดินทางมุลสังนี่เลยหู จำเป็นมาสิกองสีจะตามยากะเอเยต้าตัวเพื่อตัวลาดีตัวการที่เลี้ยมีอุดาเสอุปาชีดีมีอุริบกูตลาดีกามยากูเนมีการดูแลยึดพื้นยากะเดชะเสสีบุลูกจางตัวกับเยาวาเร่